လုံးဝမင်္ဂလာပါဒီနေ့ကတော့ပဲပြားနဲ့ခင်းကျင်သီးလေးကိုချက်ပြပေးမှာဖြစ်ပါတယ်ပေါင်ပစ္စည်းအနေနဲ့ကတော့ပဲပြားခင်းကျင်သီးကြက်သွန်အဖြူနီငရုတ်သီးစိမ်းနန်းနန်းမင်းတို့ပဲဖြစ်ပါတယ်ဒဲဦးထဲမှာစီပူလာပြီဆိုရင်စနစ်မုတ်လေးနည်းငယ်ကိုထည့်ပြီးတော့ပဲပြားလေးတွေကိုကြော်ပေးရမှာဖြစ်ပါတယ်ပဲပြားလေးတွေကိုကြော်တဲ့အခါမှာလည်းအခုလိုမျိုးရွှေအောင်လေးတွေတန်းလာတဲ့အထိကြော်ပေးရမှာဖြစ်ပါတယ်ပဲပြားလေးတွေကိုခဏဆယ်ထားပြီးတော့ကြက်သွန်အဖြူနီကိုစီတက်ပေးရမှာဖြစ်ပါတယ်ကြက်သွန်ဖြူနီစီတက်လို့အယောင်လေးတွေနွမ်းလာပြီဆိုရင်ငရုတ်သီးခွဲကြံငရုတ်သီးအယောင်တင်မုတ်ထည့်ပြီးတော့မှွေပေးရမှာဖြစ်ပါတယ်အခုလိုမျိုးအယောင်လေးတွေလှလာပြီဆိုရင်ခင်းကျင်သီးလေးတွေကိုပါထည့်ပြီးတော့မှွေပေးရမှာဖြစ်ပါတယ်ခင်းကျင်သီးလေးတွေကိုမှွေတဲ့အခါမှာလည်းအနှစ်လေးကြေွားတဲ့အထိမှွေပေးရမှာဖြစ်ပါတယ်အခုလိုမျိုးအိုးထဲမှာခင်းကျင်သီးလေးတွေကြေွားပြီဆိုရင်အရသာအတွက်ကိုဟင်းချိုမုတ်အနေငယ်စားအနေငယ်ခယူးစီနဲ့ပဲငမြရဲ့အကျဲကိုထည့်ပေးရမှာဖြစ်ပါတယ်ပဲငမြရဲ့အကျဲကိုထည့်ပြီးတဲ့အခါမှာအိုးထဲမှာအရသာလေးကိုနှက်ဆက်သွားအောင်မှွေပေးရမှာဖြစ်ပါတယ်ခုနကဆယ်ထားတဲ့ပဲပြားလေးတွေကိုထည့်ပြီးရောသမားမှွေပေးရမှာဖြစ်ပါတယ်ပဲပြားလေးနဲ့ခင်းကျင်တဲ့နှစ်လေးတွေအခုလိုမျိုးအိုးထဲမှာနှက်ဆက်သွားပြီဆိုရင်အပေါ်ကနေငရုတ်သီးစိမ်းလေးတွေကိုအတောက်လိုက်ဖြူပေးရမှာဖြစ်ပါတယ်အခုလိုမျိုးငရုတ်သီးစိမ်းလေးတွေကိုဖြူပြီးနွမ်းလာတဲ့အခါမှာဒဲအိုးကိုမီးပိတ်ပြီးတော့အပေါ်ကနေပြီးတော့နန်းနန်းမင်းလေးတွေဖြူပေးရမှာဖြစ်ပါတယ်အခုလိုမျိုးနန်းနန်းမင်းလေးတွေကိုဖြူပြီးတဲ့အခါမှာအခုလိုမျိုးစားခြင်းစပွဲကောင်းပြီးစားလို့ကောင်းတဲ့ပဲပြားနဲ့ခင်းကျင်လေးကိုရရှိဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်